ကြတော့ဘာကတော့ဘူးဈေးတွေရန်နေတယ်ကိုယ့်ရဲ့တန်တစ်ခုရအောင်ဆိုတော့တန်ကိုတန်ပါးပါးပြီးရိုက်ကြည့်ဆိုတော့အဲ့ဒါကတော့ဟုတ်အဲ့ဒါလေးတော့ထိန်းသိမ်းထားတယ်ထိန်းထားတယ်ပေါ့နော်ထိန်းထားရဲ့ဆိုဟိုအခုကလည်းလောလောဆယ်အားဟိုဘယ်လိုခေါ်မလဲရုပ်ရှင်ကိုင်းနဲ့ဇလန်းတွေပဲရှိတော့တာဆိုရဲ့အခါကျတော့အမှုပညာရှင်တော်တော်များများကဗီဒီယိုရှိနေတဲ့အတွက်အလုပ်တွေလုပ်နေကြတဲ့အတွက်စောင့်ဝင်နေရေးကုန်စင်ပြကြဟောထက်ကစားအောက်ထိပေါ့နော်အကုန်လုံးစင်ပြကြတယ်ပေါ့အခုကဗီဒီယိုကမရှိတော့ဘူးလို့လည်းမပြောပါဘူးတချို့ကလည်းရိုက်နေကြပါတယ်ဒါပေမဲ့အရင်ဟိုဗီဒီယိုစာခစ်ဟိုကနည်းနည်းကျဲဝါပါဝါကြီးပေါ့နော်အဲရုပ်ရှင်ကိုင်းနဲ့ဇလန်းတွေပဲဆိုတော့ဒါမျိုးကလည်းကိုရှိကိုအလဲကြဖို့ဆိုတော့မလွယ်ဘူးလေမလွယ်ဘူးဆိုတော့ဟိုဈေးတွေကပမာတစ်ခါဖြည့်ထားသလိုပေါ့နော် MC မှာတစ်ခါဖြည့်ဘူးပါလေဟိုဈေးတွေကအရင်စရိုက်တော့ဇလန်းတွဲရရန်ဟိုထိုက်တန်တဲ့ဈေးကိုပြေးတယ်ပေါ့နော်နောက်ပိုင်းကျတော့ဈေးတွေရန်စစ်လာတယ်စစ်လာတဲ့ပမာဟိုတိတ်ရိုက်လို့ဟာဟိုကိုတက်မကြိုက်တော့ပေါ့နော်ဝယ်စားတွေဝယ်ရတယ်ခီးရေနေတွေသွားရတာမျိုးရှိရယ်ဆိုတဲ့ခါကျတော့ဟိုဘာပဲပြောခုလိုချင်နေမျိုးမှာကိုနေတတ်လို့နေတယ်ပေါ့ဟိုစီးပွားရေးကပြောရမယ်ဆိုရင်တော့ခုနမေးသလိုပေါ့နော်ဟိုကိုနေဘယ်လိုခေါ်မလဲဆိုတော့ကိုနေတက်ရင်တော့နေချင်းနေတက်ဖို့ပဲရေးကြည့်ရပေါ့နော်ဟိုအဲ့ဒါပဲပြောချင်တာပေါ့ဟုတ်ဟုတ်တော့ခုရမိကြမှာတော့ခုစားဖြစ်ပါအဲ့လိုမျိုးပေါ့ဒါကဈေးနဲ့ရိုက်ချင်တာဟုတ်တယ်အဲ့ဒါပဲဘာလို့လဲဆိုတော့ကျမတို့ကလည်းအရင်နာမည်ရအောင်ပေါ့နော်တော်တော်ကိုရင်တော့လည်းတော်တော်စ조사ခဲ့ရတယ်နေကားတွေအများကြီးရိုက်ခဲ့ရတယ်နေကားတွေအများကြီးရိုက်ခဲ့ရတယ်နေမှာလည်းဟိုနေပူတဲ့လဲနေပူမရှောင်ပေါ့နော်နေပူတဲ့မှာဆိုလဲအသားအပူခံပြီးလောရတဲ့စပင်းတွေဆိုခုရှိအောင်မရှိအောင်ဥပမာအရန်လုံးလုံးပြီးစ조사ခဲ့ရတဲ့ကုန်တွေပေါ့အဲ့တော့ဘာပြောဒီလိုနာမည်တစ်လုံးရအောင်ရန်စ조사ခဲ့ရတဲ့ခါကျတော့ခုချိန်မှာလူမျိုးတွေဟိုငွေကြေးတွေနှိမ်လာတဲ့ခါကျတော့အဲ့ဒါကြောင့်လက်မခံခြင်းပေါ့နော်ဟိုဘာပြောပြောအကယ်ဒမီကျတော့အကယ်ဒမီဈေးတောင်းမှရတယ်ပေးပါပေါ့နော်ကျမတို့ကျတော့ဘာပြောကျမတို့ ਨੇ ထိုက်တန်တဲ့ဈေးတော့လိုချင်တာပေါ့နော်အဲ့လောက်ထိအောင်မပေးဘူးဈေးနှိမ်လာပြီဆိုတော့ကိုကအနုပညာမာနတကူလဲပါတယ်နောက်ကိုစူးစားခဲ့တာတွေအဲ့ဒီဒါလေးပေးတလောက်ကလေးနဲ့ရိုက်ရတဲ့အနေထားလဲမလုတ်ချင်ဘူးလေအားကြောင့်မလို့ဒီတန်ကိုကကိုထိန်းထားတဲ့သဘောလေးပေါ့အဲ့ဒါကြောင့်ကိုစစ်တဲ့ပရိသတ်တွေကြောင့်လဲစေချင်တာအဲ့သူတို့ကြောင့်ရောဘယ်လိုဘုကတ်အော်ပရိသတ်တွေကတော့ခုချိန်ထိလည်းချစ်ကြပါတယ်အားပေးကြပါတယ်အဲ့အတွက်လည်းပရိသတ်တွေအများပရိသတ်တွေကိုအရန်ကျေးဇူးတင်ပါတယ်ဟိုတခုရှိရပါဘောเนาะသူတို့ကတော့ရိုက်စင်ချို့ကလည်းပြောကြတယ်ဘာပြောလဲဆိုတော့ကိုလည်းနာမည်ရနေပြီကိုလည်းဟိုစူဆောင်းသားလည်းရှိသလောက်ရှိနေပြီဘောเนาะဒီငွေရေးကြေးကိုမကြည့်ပါနဲ့ဘောเนาะရိုက်ပါဘောကိုဟိုအမှုပညာမပြောက်သွားအောင်ဘောเนาะဟိုပါခေါ်မလဲဆိုတော့ဟိုအရွယ်ကလည်းကြံသေးတယ်ပေါ့အရွယ်ကလည်းရှိသေးတယ်ပေါ့နော်အရွယ်ကလည်းရှိသေးတယ်အရွယ်ကလည်းရှိသေးတယ်အဲ့တော့မပြောက်စေချင်ဘူးပေါ့နော်ဘာပြောအလုပ်တွေပြန်လုပ်ပါပေါ့ရတဲ့ဈေးလေးနဲ့လည်းအဲ့လိုဈေးတွေမကြည့်ပါနဲ့ဆိုပြီးပြောတဲ့လူကလည်းအဲ့လိုရှိကြပါတယ်ဟုတ်ကဲ့ပါအဲ့ပြည်သက်တွေတော့ပြည်ပြောချက်တယ်ဟာခုနကခုပထမဖြေခဲ့တယ်လို့ပေါ့နော်ရိုက်လိုက်ချင်တယ်အဲ့လိုခံကြတယ်ကိုကအမှုပညာလည်းတကယ်အရန်ကိုဝါသနာပါလို့အသက်20တည်းကဟို70အောင်တည်းကစဝင်လာတာဆိုတဲ့ခါကျတော့ဒါမဲ့အဲ့လိုမျိုးသူတို့ပေးတဲ့ဈေးကိုကိုကပြန်ခန်းစားလိုက်ရင်မရိုက်ချင်တော့ပြန်အောင်သိလားအဲဒါဈေးနေနာပဲနေပါစေတော့မလုချင်တော့ဘူးတော့အဲ့လိုစိတ်ကဖြစ်ဖြစ်သွားအောင်သိလားအဲ့ဒွိဟဖြစ်နေတာပေါ့နော်အာဟာဆိုင်ဆိုင်တော့ရိုက်ဖြစ်ပါဘူးအော် now လို့ပေါ့နော်စဉ်းစားရမှာပေါ့နော်တကယ်လို့သူတို့ပေးတဲ့အခြေအနေနဲ့ကို character ကလည်းကိုတကယ်လို့လုတ်ချင်တဲ့ character မျိုးဖြစ်မယ်ဆိုရင်တော့ဒါကိုနင်းဖြစ်ရမှာပေါ့နော်စဉ်းစားရမှာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါ